စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်နေဦးတော်လန်ရေးမှာပါဝင်ခဲ့ကြတဲ့ចောင်းသားလူငယ်တွေဝန်ထမ်းတွေအမှုပညာသင်တွေအပါအဝင်ပြည်သူတွေကတချို့ဟာလက်နက်ကင်တော်လန်ရေးမှာပါဝင်လာကြသလိုတချို့ကတော့ CDM လှုပ်ရှားမှုမှာဒီနေ့အချိန်ထိပါဝင်နေကြပါတယ်။ចောင်းသူចောင်းသားတွေကလည်း CDM ចောင်းသားတွေဖြစ်ကုန်ပါတယ်။အာဏာရှင်မကြဆုံးမချင်းသူတို့လိုချင်တဲ့ပညာရေးစနစ်မရမချင်းစစ်ကောင်စီကဖွင့်တဲ့ចောင်းတွေမှာမတက်တော့ဘူးလို့ဆုံးဖြတ်ပြီးတွင်ဦးတော်လန်ရေးမှာဆက်ပြီးတော့ပါဝင်နေကြပါတယ်။သူတို့ရဲ့အခက်အခဲတွေကဘာတွေလဲ။ចောင်းဆက်မတက်တဲ့လူငယ်တွေရဲ့အနာဂတ်ကရောပျောက်ွယ်သွားပြီလား။ဒီတစ်ပတ်ရဲ့ငြိမ်းချမ်းရေးအတွက်ဖက်ဒရယ်အစီအစဉ်ကနေတင်ဆက်ပေးပါမယ်ရှင်။လုံးလုံးနေတဲ့ចောင်းတက်နိုင်အောင်ជួយតាតောင်းមកရှိတယ်ဗျအခုပြောသွားတာကတော့ထိုင်းနိုင်ငံချင်းမိုင်မြို့ကိုရောက်နေတဲ့အသက်20ဝန်းကျင်အရွယ်လူငယ်လေးတစ်ယောက်ပါဒီလူငယ်လေးဟာရန်ကုန်တိုင်းရွှေပြည်သားအစိုးရစက်မှုလက်မှုသိပ္ပံ GTI မှာ Electrical Power Engineering Major နဲ့ចောင်းတက်နေတဲ့ဒုတိယနှစ်ចောင်းသားတစ်ယောက်ဖြစ်ပြီးလက်ရှိမှာတော့ချင်းမိုင်မြို့မှာရှိတဲ့စားသောက်ဆိုင်တစ်ဆိုင်မှာအလုပ်လုပ်နေပါတယ်ဒီလူငယ်လေးကအာနာဖီဆန်ရေးလှုပ်ရှားမှု CDM မှာပါဝင်ခဲ့တဲ့ចောင်းသားတစ်ယောက်ဖြစ်ပါတယ်ဒီအနာသိမ်းပြီး 3-5 လအတွင်းမှာသူကအကြံဖတ်ဖြိုခွင်းလာရတဲ့ရှိခဲ့တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့လုံးဝအနာရှင်လောက်မှာစာပေပညာမသင်ကြားလို့တဲ့အတွက်ကြောင့်မို့လို့စီရီယယ်လုပ်ခဲ့ရဖြစ်ပါတယ်ဒီလူငယ်လိုပဲတခြား CDM ចောင်းသားလူငယ်တွေကလည်းနေပဲအသီးသီးကိုရောက်ရှိသွားကြပါတယ်စစ်တပ်ကအနာသိမ်းပြီးတဲ့နောက်လူငယ်အများစုဟာစစ်ကောင်စီလက်အောက်ခံပညာရေးဝန်ကြီးဌာနကဖွင့်လှစ်သင်ကြားပေးနေတဲ့ចောင်းတွေမှာပညာဆက်လက်သင်ကြားမှုကိုကြောခိုင်းခဲ့ကြပြီးအာနာသိမ့်မှုကိုဖီဆန်တဲ့လှုပ်ရှားမှုဖြစ်တဲ့ CDM မှာပါဝင်ခဲ့ကြပါတယ်။အာနာသိမ့်မှုကနေတဆင်ဆုံးရှုံးခဲ့ရတဲ့သူတို့ရဲ့အနာဂတ်ရည်မှန်းချက်ပန်းနိုင်တွေကိုပြန်လည်ရယူမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကျောင်းပညာရေးကိုဆွန့်လွတ်ပြီးတော့တချို့ကတော်လန်ရေးနယ်ပယ်အသီးသီးမှာကြာရအခမ်းကဏ္ဍကနေပါဝင်လာကြပါတယ်။ဒါပေမဲ့တချို့ကတော့ CDM လှုပ်ရင်ဘဝကိုတိုးတက်ဖို့အတွက်ဘာလို့လို့ဘာကံရမှန်းမသိလမ်းပြောင်နေတဲ့လူငယ်များစွာရှိသလိုတချို့တွေကတော့နေဆက်ဒေတာတွေကနေတဆင်အိန္ဒိယနိုင်ငံတွေထဲကိုဝင်ရောက်လာပြီးအလုံးလုံးရင်ကျောင်းပညာရေးကိုဆက်လက်သင်ယူနိုင်ဖို့ကြိုးစားနေတဲ့လူငယ်တွေလည်းအများပြားရှိနေပါတယ်ကျွန်တော်ကဒီထိုင်းနိုင်ငံကိုစရောက်ခတဲ့အခါပေါ့နော်ကျောင်းဆက်တက်ခြင်းတွေလည်းပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ဝါသနာပါရဒီအင်ဂျင်နီယာဘာသာရပ်ကိုဆက်လက်ပြီးလေ့လာခြင်းတွေပေါ့နော်ကျောင်းတက်ဖို့စဉ်းစားထားတဲ့လူငယ်တယောက်ထိုင်းနိုင်ငံကိုစရောက်လာတာနဲ့အဆင်မပြေမှုတွေကိုစတင်ရင်ဆိုင်ခဲ့ရပါတယ်။ပထမဆုံးထိုင်းနိုင်ငံမှာတွေ့ကြုံမရှိဘဲအလုံးဝင်ရတဲ့အခါကျတော့အဓိကခက်ခဲရတော့ဘာသာစကားပဲ။အဲ့ခါကျတော့နောက်ဆုံးအဆင်မပြေတဲ့အခါကျတော့ကျွန်တော်အလုံးထွက်ခဲ့တယ်ပေါ့နော်။ထိုင်းနိုင်ငံချင်းမိုင်မြို့ကိုရောက်ခါစားပီဇာမုံလုတ်တဲ့ဆိုင်တစ်ဆိုင်မှာအလုံးလုံးရာကနေကြုံတွေ့ခဲ့ရတဲ့အခက်ခဲတွေကိုသူကပြောပြသွားတာပါ။ပါသာစကားအခက်အခဲတွေကြောင့်အလုပ်ထွက်လိုက်ရတဲ့ကာလအတွင်းချင်းမိုင်မြို့မှာရှိတဲ့ Bin Education Foundation ကဖွင့်လှစ်တင်ကြားပေးနေတဲ့ထိုင်းပါသာစကားကိုတွားရောက်လေ့လာသင်ယူခဲ့တယ်လို့သူကဆိုပါတယ်။ထိုင်းပါသာစကားကိုသင်ယူပြီးတဲ့နောက်အင်္ဂလိပ်ဘာသာကိုလည်းထပ်မံလေ့လာသင်ယူခဲ့တယ်လို့ပြောပါတယ်။ဒီကျောင်းမှာကျွန်တော်ပထမဆုံးအနေနဲ့ထိုင်းပါသာစကားကိုကျွန်တော်စပြီးသင်ယူခဲ့တယ်ပေါ့နော်။ထိုင်းပါသာစကားကိုကျွန်တော်သုံးလသင်ယူခဲ့တယ်။သင်ပြီးတော့ကျွန်တော်အင်္ဂလိပ်စာ speaking mind မှာကျွန်တော်တက်ခဲ့တယ်ကBin Education Foundation ကတော့ထိုင်းနိုင်ငံမှာရှိတဲ့မြန်မာရွှေ့ပြောင်းအလုပ်သမားတွေရဲ့ကလေးငယ်တွေစစ်ဘေးရှောင်တွေနဲ့လူငယ်တွေပညာဆက်လက်သင်ကြားနိုင်ဖို့အတွက်ကူညီလှုပ်ဆောင်ပေးနေတဲ့အဖွဲ့အစည်းဖြစ်ပါတယ်။ထိုင်းနိုင်ငံမှာမြန်မာရွှေ့ပြောင်းအလုပ်သမားတွေအတွက်ပညာရေးအခွင့်အလမ်းပွင့်စေဖို့ကူညီပေးနေတဲ့ပရဟိတကျောင်းအတော်များများရှိပြီးအဲ့ဒီကျောင်းတွေမှာတော့အတတ်ပညာအသိပညာတွေကိုအခမဲ့တက်ရောက်လေ့လာနိုင်ကြပါတယ်။ဒီထဲမှာတော့ Bin Education Foundation ကလည်းတခုအပါအဝင်မှာသုံးလတာကာလအတွင်းထိုင်းဘာသာစကားကိုရေးတက်ဖတ်တတ်ပြီးအနည်းငယ်နားလည်လာပေမဲ့အပြောစွမ်းရည်ပိုင်းမှာတော့အားနည်းနေသေးတယ်လို့ဆိုပါရယ်ဒါပေမဲ့အင်္ဂလိပ်စာကတော့အရင်ကထက်ပိုပြီးတော့တိုးတက်လာတယ်လို့အာရကျင်းတဲ့လေတန်းနဲ့မောင်ဝင်းအောင်ခန့်ကပြောပါရယ် Bin Education Foundation မှာတက်ရောက်ပညာသင်ကြားနေတဲ့ကာလအတွင်းအင်္ဂလိပ်စာတိုးတက်လာတဲ့အတွက် online တက္ကသိုလ်တစ်ခုဖြစ်တဲ့ပါရမီတက္ကသိုလ်မှာလည်းပညာသင်ဆုလျှောက်ခဲ့ပါရယ်ပင်ရဆရာမရတယ်ကျွန်တော်စကောလာလျှောက်ဖို့ပြောပေးခဲ့တယ်ပေါ့နော်ဒီပါရမီတို့ဘာလို့မှလည်းကျွန်တော်စကောလာလျှောက်ခဲ့ဘူးတယ်မောင်ဝင်းအောင်ခန့်ကပညာသင်ဆုတော့မရခဲ့ပါဘူးပညာသင်ဆုမရခဲ့ပေမဲ့လည်းဇွဲမလျှော့ပဲလိုအပ်မှုတွေကိုပြင်ဆင်ပြီးထိုင်းနိုင်ငံမှာရှိတဲ့ចောင်းတចောင်းចောင်းမှာ
ဆက်ပြီးတော့ပညာသင်ကြားနိုင်ဖို့အတွက်ကြိုးစားသွားမယ်လို့သူကပြောပါတယ်။ចောင်းတက်ဖို့ကြိုးစားနေရင်ထိုင်းနိုင်ငံချက်မှန်မျိုးကစားတောက်ဆိုင်တဆိုင်ရဲ့မိဖို့ဆောင်တွေကအလုပ်တွေကိုလုပ်နေပါတယ်။ချက်ပြုတ်ကြော်လို့တဲ့အလုပ်ကိုသူလုပ်တာပါ။ခုကျွန်တော်ရောကျွန်တော်တို့ ចောင်းတက်နိုင်ဖို့ကြိုးစားနေရင်းပါပဲတငယ်ချင်းတယောက်ရဲ့အကူအညီနဲ့အဲ့ဒီစားတောက်ဆိုင်မှာအလုပ်ရခဲ့တာဖြစ်ပါတယ်။အဲ့ဒီဆိုင်ကတော့ထိုင်းအစားစာနဲ့ဥရောပအစားတောက်တွေကိုချက်ပြုတ်တဲ့ဆိုင်တစ်ဆိုင်ဖြစ်ပြီးဘာသာစကားအနည်းငယ်တက်လာတာနားလည်လာတဲ့အတွက်အလုပ်ထဲမှာအဆင်ပြေလာတယ်လို့ဆိုပါတယ်။ဒါပေမဲ့အခက်အခဲမှုနဲ့စိန်ခေါ်မှုတွေကတော့ရှိနေသေးပါ။စားတောက်ဆိ
င်းချက်တွေကတော့မေးမိန်သွားခြင်းမရှိခဲ့ပါဘူးအလုံးလုံးရင်ကြောင်းတက်နိုင်ဖို့အတွက်ပြင်ဆင်တဲ့အနေနဲ့အင်္ဂလိပ်စာကိုအရင်ကထက်ကြိုးစားပြီးတော့လှုပ်ဆောင်လာခဲ့တယ်လို့ဆိုပါတယ်အဲ့ဒီပြင်ဆင်ထားပြီလဲဆိုတော့ကျွန်တော်ကအခုလောလောဆယ်အင်္ဂလိပ်စာနဲ့ပိုင်ဝန်တင်ဖို့တော့ကျွန်တော်စီစဉ်ထားတယ်ဗျအခုလောလောဆယ်တော့ပိုင်ဝန်မတင်ခင်တော့ကျွန်တော် subject ကြီးတော့လောက်ဖြစ်တယ်တနည်းအကိုတနားအိလောက်ဖြစ်ပေါ့နော်ဒီအင်္ဂလိပ်စာ test လေးဖြည့်ကြည့်တယ်။နောက် vocabulary verb form ဖောင်းတယ်အဲ့ဒါကိုကျွန်တော်ပြန်လေ့လာတယ်ပေါ့နော်ဟုတ်ကဲ့။မောင်ဝင်းအောင်ခန့်ကတော့ကျောင်းစီအနေငယ်တက်တာတဲ့ချင်းမိုက်မျိုးမှာရှိတဲ့ Ratchaphat တက္ကသိုလ်မှာကျောင်းဝင်ခွင့်ရရှိနိုင်ဖို့ပြင်ဆင်လှုပ်ဆောင်နေတယ်လို့ဆိုပါတယ်။တက္ကသိုလ်မှာတက်ရောက်နိုင်ဖို့အတွက်နိုင်ငံတကာအသိမှတ်ပြုအင်္ဂလိပ်စာဒါမှမဟုတ် TOEFL ဖြည့်ဖို့အတွက်အောင်လက်မှတ်ကိုတင်ပြရမှာပါ။လက်မှတ်မရှိဘူးဆိုရင်တော့ကျောင်းကဖြည့်ခိုင်းတဲ့အရေးချင်းစစ်ဆာမေးပွဲကိုဝင်ရောက်ဖြည့်ဆိုနိုင်ပြီးအဲ့ဒီကနေတဆင်လူတွေ့အင်တာဗျူးအောင်ရင်တော့ကျောင်းဝင်ခွင့်ရမှာဖြစ်တယ်လို့မောင်ဝင်းအောင်ခန့်ကပြောပါတယ်။အင်္ဂလိပ်စာကိုပြင်ဆင်နေတယ်လို့တစ်ဖက်မှာလည်းကျောင်းစီတက်တာဖို့အတွက် Ben Education Foundation ကနေတဆင့်ပညာသင်စုရဖို့အတွက်ရှောက်မယ်လို့ဆိုပါတယ်။မောင်ဝင်းအောင်ခန့်လိုပဲထိုင်းနိုင်ငံကိုရောက်နေတဲ့မန္တလေးတိုင်းမတရားမျိုးက CDM လုပ်ထားတဲ့ရှစ်တန်းကျောင်းသားလေးဆွဲဆိုတဲ့လူငယ်ကလည်းကျောင်းပညာရေးအတွက်ရက်တက်မနေပဲ General Education Diploma GED ကိုဝင်ရောက်ဖြည့်ဆည်းနိုင်အောင်ပြင်ဆင်နေပါတယ်။ကျွန်တော်မြန်မာပြည်မှာကျွန်တော်ကရှစ်တန်းမအောင်ရပါဘူးနော်။ရှစ်တန်းအောင်ပြီပြောမြန်မာဒီကကျောင်းဆက်တက်တို့များလေဟို being education ကကျွန်တော်ဒီမှာမရောက်ခင်ကသူတို့ဒီလိုမျိုး program ရှိရလို့ကျွန်တော်တည်ထားပါတော့ပြီးတော့အောင်ထိုင်းတွေအများကြီးရှိအဲ့လက်မှတ်နဲ့ဟို university တို့ဘာမှဝင် join လို့ရတယ်ဆိုတာနဲ့ကျွန်တော်ကြည့်မှာဟိုလာခဲ့ပြီးတော့ဒီ IGD program ကို join လို့ကျွန်တော်ဟို idea ရခဲ့ပါပြီဆွဲကတော့ being education foundation ကနေတဆင့်GED ဖြည့်ဆည်းနိုင်ဖို့လေ့လာသင်ယူမှုတွေကိုလှုပ်ဆောင်သွားမယ်လို့ပြောပါတယ် GED ကတော့အထက်တန်းကျောင်းအောင်လက်မှတ်နဲ့တူညီတဲ့လက်မှတ်တစ်ခုဖြစ်ပြီးအဲ့ဒီလက်မှတ်ရရှိရင်တော့ GED ကိုလက်ခံတဲ့နိုင်ငံတကာတက္ကသိုလ်တွေမှာတက်ရောက်သင်ကြားနိုင်မှာဖြစ်ပါတယ်ဒါ့အပြင်ကချင်ပြည်နယ်မှာရှိတဲ့မြစ်ကြီးနားတက္ကသိုလ်မှာအင်္ဂလိပ်စာဘာသာရပ်နဲ့ပထမနှစ်တက်ရောက်ခဲ့ပြီး CDM လို့ကလက်ရှိထိုင်းနိုင်ငံမှာအလုပ်လာလုပ်နေတဲ့ကချင်တိုင်းရင်းသူမတ်ပေါရာကလည်းကျောင်းဆက်တက်နိုင်ဖို့အတွက်လှုပ်ဆောင်သွားမယ်လို့ဆိုပါတယ်။မတ်ပေါရာအနေနဲ့တဝက်တစ်ပြက်နဲ့ရပ်တန့်ခဲ့ရတဲ့ပညာရေးကိုဆက်လက်သင်ယူနိုင်ဖို့ပြင်ဆင်မှုတွေကိုစူးစမ်းလှုပ်ဆောင်နေပါတယ်။ဆက်အာနာသိမ့်မှုကိုအလိုမရှိတဲ့အတွက်ငင်းချမ်းစွာဆန္ဒထုတ်ဖော်နေတဲ့လူငယ်တွေလက်ရှိမှာအွန်လိုင်းကနေအင်္ဂလိပ်စာကိုလေ့လာနေကြသလိုတစ်ဖက်မှာလည်းထိုင်းစာနဲ့ထိုင်းဘာသာစကားကိုလေ့လာသင်ယူနေကြပါတယ်။ထိုင်းဘာသာနဲ့တက္ကသိုလ်ကျွမ်းနိုင်ရင်တော့ပို့ပြီးတော့အဆင်ပြေတာပေါ့ဆိုတော့ထိုင်းနိုင်ငံမှာနေတယ်ဆိုတော့ဒီလိုနဲ့စူးစမ်းနေတယ်ပေါ့တစ်ဖက်မှာလည်းအင်္ဂလိပ်ကနေအင်္ဂလိပ်လည်းဒီ class တက်ရင်နဲ့ကိုမကြီးအဓိကစကေးရှိအောင်စူးစမ်းပြီးတော့တက္ကသိုလ်ကဆက်တက်နိုင်ဖို့တော့စူးစမ်းနေတယ်လို့မတ်ပေါရာကတော့လက်ရှိမှာတရင်နောက်အလုပ်ကိုလုပ်ကင်နေရင်ကျောင်းဆက်တက်နိုင်ဖို့စူးစမ်းနေတဲ့ CDM လူငယ်အမျိုးသမီးတရင်နောက်တစ်ယောက်ဖြစ်ပါတယ်ထိုင်းနိုင်ငံချင်းမိုင်မြို့က Ben Education Foundation မှာတော့ Community Youth Leader Development CYLD Program လူငယ်ခေါင်းဆောင်မှုဖွံ့ဖြိုးရေးအစီအစဉ်နဲ့ GED Online Program ဆိုပြီးတော့ Program တစ်ခုရှိပါတယ် GED ကတော့ American နိုင်ငံပညာရေးစနစ်ကအသိမှတ်ပြုထားတဲ့တက္ကသိုလ်ဝင်ခွင့်ဆောင်မွေးပွဲတစ်ခုဖြစ်ပါတယ်ဒီ Program တစ်ခုစလုံးမှာတစ်နှစ်ကိုကျောင်းသူကျောင်းသားဦးရေ900နီးပါးလောက်လာရောက်လျှောက်ထားကြတယ်လို့ Ben Education Foundation ပညာရေးတာဝန်ကဆရာမဆူဆူကပြောပါတယ်
Being Education Foundation အနေနဲ့ထိုင်းနိုင်ငံကိုရောက်ရှိနေကြတဲ့မြန်မာနိုင်ငံသားတွေကိုဦးစားပေးတဲ့အနေနဲ့ GED ဖြည့်ဆို့ဖို့ခေါ်ယူလေ့ကျင့်ပေးလေးရှိပြီးအခုနောက်ပိုင်းမှာတော့မြန်မာနိုင်ငံအတွင်းမှာရှိတဲ့ចောင်းသားတွေအတွက်ပါထည့်သွင်းစဉ်းစားပေးလာတယ်လို့ဘေးမကတာဝန်ရှိသူတွေကပြောပါတယ် CDM ចောင်းသားတွေဟာဘဝကိုဖြစ်တယ်လို့မဖြတ်တန်းချင်ကြဘူးလို့ဆိုကြပါတယ်အဲ့ဒီထဲကထိုင်းနိုင်ငံရောက် CDM ចောင်းသားတွေတဲကတချို့ကတော့အလုပ်လုပ်ရင်ចောင်းဆက်တက်နိုင်ဖို့စူးစမ်းပြီးတော့ပြင်ဆင်လှုပ်ဆောင်နေကြတဲ့အချိန်တချို့ကတော့တော်လန်ရေးအောင်မြင်ပြီးမြောက်ပြီးမှသာចောင်းဆက်တက်မယ်လို့ဆိုသူတွေလည်းရှိပါတယ်တချို့ကတော့လုပ်ငန်းခွင်တွေကိုဝင်ရောက်သွားတဲ့အတွက်ចောင်းဆက်တက်ဖို့စိတ်မဝင်စားတော့ပဲရောက်နေတဲ့နေရာမှာနေတတ်တယ်လို့နေထိုင်ရင်ဘဝကိုဖြတ်တန်းနေသူတွေလည်းအများအပြားရှိနေပါတယ်ဒီကတော့ပညာရေးချင်းကတော့အရင်နေ့တခုပဲအနာဂတ်တော့အရင်နေ့တခုပဲအဲကြောင်းမတက်ဖဲအလုတ်ဆက်လုံးမယ်ဆိုရင်တော့အခြေခံအလုတ်သမားပေါ်ရနေပဲဆက်သွားဖို့များတယ်ပေါ့နော်အဲကြောင်းတက်ပြီးတော့ကိုကပို့ပြီးတော့အစင်တစင်ရောက်သွားပြီဆိုလို့ရှိရင်တော့ဒီထက်လည်းပို့ပြီးတော့အချိန်လေးမြင့်သွားနိုင်တယ်နောက်ပြီးတော့ဒီထက်လည်းပို့ပြီးတော့ဘဝရည်တည်ချက်ကိုကောင်းလာမယ်လို့ထင်တယ်ကြာကြောင်းဆက်တက်ဖို့ကတော့ကျွန်တော်အပြေးချင်ပါတယ်ဟုတ်ကဲ့ဆက်အနာသိမ့်မှုကိုအလိုမရှိတဲ့အတွက်ငြိမ်းချမ်းစွာဆန္ဒထုတ်ဖော်နေတဲ့ဆန္ဒထုတ်ဖော်ခဲ့ကြတဲ့လူငယ်တွေ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကဖြစ်ပေါ်ခဲ့တဲ့မြန်မာနိုင်ငံရဲ့နိုင်ငံရေးအလှည့်ပြောင်းတွေကြောင့်နောက်တစ်ချိန်မှာနိုင်ငံခေါင်းဆောင်တွေဖြစ်လာမဲ့လူငယ်တွေဟာမရေရာတဲ့ဘဝမှာလမ်းပျောက်ပြီးအနာဂတ်မဲ့ဖြစ်ခဲ့ကြရသလိုနယ်ပယ်အသီးသီးကိုရောက်ရှိကဖြစ်သလိုရှင်သန်နေကြရပါတယ်။ဒီလိုမျိုးနယ်ပယ်အသီးသီးကိုရောက်ရှိသွားတဲ့ CDM ចောင်းသားတွေအနေနဲ့သူတို့ရောက်ရှိနေတဲ့နေရာဒေသတွေအပေါ်မူတည်ပြီးတော်လည်ရေးအတွက်ကြာရကဏ္ဍတွေမှာပါဝင်လှုပ်ဆောင်နေသလိုမျိုးလက်ရှိနိုင်ငံရေးအခင်းအကျင်းကြောင့်ပညာရေးကိုအဆုံးရှုံးမခံဘဲစုံခန်းတိုင်အောင်ဆက်လက်တည်ယူစီလိုတယ်လို့မောင်ဝင်းအောင်ခန့်ကဆိုပါတယ်ရှင်